ဆိုကိုမူတီကပြောနေလူလူတိုက်ပွဲပေါ့နော်ဒီနီလာနေသုံးပဲပေါ့တန်တမာရေးတိုက်ပွဲတွေသုံးပဲပေါ့ဆိုတော့တစ်ဖက်ကျွန်တော်မြင်တာကလူလူတိုက်ပွဲလဲဒီ2000ခုမှာဆိုရင်စက်တင်ဘာမှာလာတန်ဃာတော်ဒီကိုတိုင်ဟိုကထွက်ခဲ့ပြီးပြီလေဟုတ်ပဲဒါပဲတစ်ဖက်ကလည်းဒီစစ်ဆိုးကနေနေရလဲပေါ့နော်ဖိနှိပ်မှုတွေများလာလူလူတွေလည်းဒီနေ့အချိန်မှာမထွက်ရဲတဲ့အနေဒါပေါ့အဲဒီချိန်ထဲမှာပဲတန်တမာရေးနိုင်ငံတကာကလည်းဟိုဘယ်လိုကောမလဲလက်တွေ့ပြသူတို့ statement တွေထုတ်ရင်ထုတ်မယ်ဟလာဟိုရာဇသံပေးတာမျိုးတွေရှိရင်ရှိမယ်ပေါ့ကျွန်တော်တို့လည်းမမြင်ဘူးဥမာဥမာပြောမယ်2009လှုပ်ရှားမှုကြီးကကျွန်တော်တို့တွေ့ဟလာလူလူလှုပ်ရှားမှုကြီးဒီလိုတကဘာလုံးကထင်တယ်အားလုံးကထင်နေကြတယ်ဒါတော့ပြီးနေထားတဲ့အချိန်မှာလှုပ်ရှားမှုမဖြစ်တော့ဘူးလို့ထင်တယ်ဥမာကိုကိုမင်းကိုနိုင်ဟလာအဖမ်းမခံမင်းနှစ်ရက်လောက်လူတီကိုကျွန်တော်တို့ဇွဲနေကြတယ်ပြောကြတယ်အဲ့မှာတန်ဃာတွေထွက်လာမယ်လို့ကျွန်တော်တို့လည်းမတွက်ထားဘူး။ကျွန်တော်တို့မထင်မှတ်တဲ့အင်အားစုတွေထပ်မှပေါ်လာပြီးတော့တိုက်ပွဲဝင်တဲ့ဆင့်နေဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ပြောချင်တာလူလူလှုပ်ရှားမှုအတွက် potential အလားအလာရှိတယ်လို့ကျွန်တော်ပြောချင်တယ်။ဒီနေ့စီးပွားရေးခြေအနေတွေကြောင့်နှစ်တန်တမန်ရေးတပ်ဥမာဥတင်မှုခုလွက်လာတဲ့ဖြစ်ရကိုကြည့်ဒါဟာနိုင်ငံတကာဖိအားပေးမှုရှိနေပါတယ်။ဒီနေ့စစ်တပ်ရဲ့ strategy ကိုကျွန်တော်တို့ကြည့်ရင်သူတို့ဟာဟာလာဒီတန်တမန်ရေးဖိအားပေးမှုတွေကိုထပ်မတိုးချင်တဲ့အနေအထားမှာတော့ရှိတယ်။နော်ဒါပေမဲ့ဖိတောင်းဆိုမှုတွေနဲ့လိုက်ရောမှုတွေကိုထပ်မလုပ်ပေးခြင်းတဲ့အနေအထားမှာရှိနေတယ်။အဲ့ဒါသူတို့ရဲ့တန်တမာရေးဖြူဟာအခုဖြစ်သွားတဲ့ကျွန်တော်တို့ဥတင်မှုလွတ်လာတဲ့ကိစ္စဒီနောက်ဒေါ်စုကိစ္စဘလို့ဘလာဥတင်ကတော့ပြောတယ်သူလွတ်လာပြီးတော့ဆက်လွတ်လေရှိတယ်ဆိုတော့ဒီ pressure တွေကိုတနည်းနဲ့တဖုံတော့နားအဖာခံနိုင်ရင်မရှိပါဘူး။သူတို့စဉ်းစားရပါတယ် recognize လုပ်ရတဲ့အနေအထားရှိပါတယ် statement အဆင့်ဆိုတာလည်းမကပါဘူး။ဥပမာကျွန်တော်ထောက်ပြမယ်ဒီနေ့ဗိုလ်ချုပ်တွေကတော့ယူရိုပြည်တွားလို့မရဘူးဥရောပသူတို့ရဲ့စီးပွားရေးဆက်ဆံမှုတွေလုပ်လို့မရသေးတဲ့အနေအထားမှာရှိတယ်။အဲ့ဒါအကြီးမားဆုံးသောဖိအားပေးမှုကြီးဒီထက်ပိုပြီးတော့ဟလာထိရောက်တဲ့ဖိအားဖြစ်လာအောင်လဲကျွန်တော်တို့စူးစမ်းရမှာပဲလေ။ဆိုတော့ဒီကျွန်တော်နောက်ဆုံးမေးချင်တာတော့ဒီလက်ရှိမှာတော့2010ရွေးကောက်ပွဲကိုလုပ်မယ်လို့ပြောထားပြီးအရက်တော့မကြေညာသေးဘူးပေါ့နော်။ဒါပေမဲ့ဒီဟာကြီးကကြုံလာမှာဖြစ်တယ်။အဲ့တော့နိုင်ငံရေးသမားတွေနိုင်ငံတကာတွေထားအောင်ပေါ့နော်။ပြည်သူလူထုပေါ့။ဟုတ်ကဲ့။အဲ့တော့ဒီကိုမိုးသီးဆိုအနေနဲ့ပေါ့လေ။မြန်မာပြည်သူလူထုဟာဒီရွေးကောက်ပွဲကာလရွေးကောက်ပွဲအကြိုကာလတွေမှာဘာတွေလှုပ်တင်တယ်လို့ထင်တယ်ဘလို့တိုက်တွန်းကြတယ်နောက်ဆုံးကျွန်တော်တိုက်တွန်းကြတဲ့ငိမ့်ညမ်းတဲ့ဤပေါ့ပြည်သူလူထုဒုက္ခရောက်တဲ့နေသားမျိုးတွေလည်းကျွန်တော်မတိုက်တွန်းပါဘူးလုံးဝမဲမပေးသင့်ဘူးလို့ကျွန်တော်မြင်တယ်အဲ့ဒီနည်းနဲ့ကျွန်တော်တို့ရဲ့ဆန္ဒကိုထုတ်ဖော်တင်တယ်ဒီတစ်ခေါက်ကျွန်တော်တို့ဟို2008တုန်းကလို့ပုံလုံးနိုးပုတ်မဖြစ်စေဘဲနဲ့လုံးဝမပေးကြဘူးကျွန်တော်အိမ်ထဲကအိမ်ပြန်မထွက်ကြဘူးကျွန်တော်အနေနဲ့တော့ဟိုဟာတိုက်တွန်းကြတယ်ဖြစ်နိုင်တပြည်လုံးပေါ့ဒါကကျွန်တော်တို့ရဲ့ပြည်သူလူထုရဲ့အမြင့်ဆုံးဆန္ဒကိုထုတ်ဖော်ပြလိုက်တဲ့ငြိမ်းချမ်းတဲ့နည်းပဲလေအဲ့တော့မဲပေးနိုင်ခွင့်ရှိတဲ့လူဦးရေဟာလားတန်း20ရှိမှတန်း40ရှိမှစသဖြင့်အကုန်လုံးကကျွန်တော်တို့ကိုယ်ရင်တော့မဲရုံမသွားဘူးဗျာဒါပဲအဲ့ဒါမဲမပေးဘူးတင်းကြီးတင်းညွတ်တဲ့အဲ့ဒါကိုကျွန်တော်တို့ဒီမိုစင်အားစုတွေကခဏိထဲကဒါကိုပြင်ဆင်သင့်တယ်လို့ကျွန်တော်တိုက်တွန်းခြင်းနဲ့ဝေဝေဝါဝါဒီချိန်မှာပဲစစ်ဆိုးရလဲမဲပေးရမယ်သူတို့လှုပ်လာမှာလှုပ်လှုပ်တယ်အဲ့ဒီပေါ်ဒီမှာဘယ်လိုမှမသိတော့မပေးနဲ့ပြောပေးမယ်လူတွေကပေးမယ်လေသူတို့စီယုံထားတဲ့လူတွေကြမ်းဖို့တွေနာဝတာတွေဟာလားအဲသူတို့အကျိုးစီးပွားဖြစ်နေတဲ့လူတွေပေးမှာပဲပေးပါစေနိုင်သွားပါစေဒါမှဒါတရားမျှတတဲ့ရွေးကောက်ပွဲမဟုတ်ဘူးဆိုတော့တစ်ကဘာလုံးသိအောင်ကျွန်တော်တို့ပြောရမယ်ဒီနေ့ဒီရွေးကောက်ပွဲကြီးကိုဟာလားကလိန်ကြစ်ကြပြီးတော့ငါတို့နိုင်ပါပြီဆိုတာနဲ့သူတို့ထင်ထားတာကငါတို့ဒီအရာခတ်တိန်သောပြဿနာတွေဖြေရှင်းနိုင်မယ်လို့ထင်ထားတယ်ရှင်းရှင်းပြောရရင်တော့နာအဖရဲ့ဒီနေ့ပြဿနာပေါ်မှာယူဆထားချက်က legitimate crisis ပေါ့တရားဝင်မှုပြဿနာလို့ယူဆထားတယ်ငါတို့က legitimacy လေးလားရလိုက်ရင်ငါတို့နိုင်ပြီလို့ယူဆထားတယ်ဒါမမယ်လို့ကျွန်တော်ပြောချင်တယ်နံပါတ်1 NLD အတွင်းထဲကလူတွေကျွန်တော်တတိပေးချင်တယ်ဟုတ်လားတို့ကရွေးကောက်ပွဲဝင်ရင်ကောင်းမလားမဝင်ကောင်းမလားချီတုံချတုံမဖြစ်နဲ့60ရွေးကောက်ပွဲကပြည်သူလူထုက NLD ပေါ်မှာယုံကြည်ကိုးစားမှုပြလိုက်တာအဲ့တော့ဟိုက NLD ဆိုတဲ့အဓိပ္ပာယ်က majority party winning party ဟဟလားအဓိပ္ပာယ် popular party ပြည်သူလူထုကရွေးချယ်ထားတဲ့ party ဆိုတဲ့အဓိပ္ပာယ်တွေရှိနေတယ်ဒေါ်အောင်ဆန်းစုကြည်ဆိုတာလည်းဟဟလားကျွန်တော်တို့ဒီမိုစီလှူရှာမှုရဲ့ခေါင်းဆောင် Nobel ဆုရှင်ဒီ major party ရဲ့ခေါင်းဆောင်လို့အဓိပ္ပာယ်ရှိတယ်ရွေးကောက်ပွဲသွားဝင်ပြီဒီတစ်ခါငါအဖ2008ကွန်စီကျူရှင်းကိုကျွန်တော်လှုပ်ထားတာကိုကျွန်တော်တွေ့ထားပြီNLD ကိုတန်းပါဆင်းလောက်ပဲအလွန်ဆုံးအနိုင်ပေးမယ်။ရန်ကုန်မြို့နဲ့မော်လမြိုင်ဟလာမြို့ကြီးလောက်မှာပဲပေးမယ်။နေတွေမှာတော့ပေးမှာမဟုတ်ဘူး။နေမှာတော့ပိုးစိုးပက်ဆက်နှိပ်ဆက်မှုတွေလုပ်လိမ့်မယ်၊လိမ်မှုတွေလုပ်မယ်။အဲ့တော့ तू ကဖြုတ်ပြမဲ့ဟာကဘာလဲဆိုတော့ NLD ဟာ majority party မဟုတ်တော့ဘူး။ winning party မဟုတ်တော့ဘူး။60ရွေးကောက်ပွဲရလက်ကိုဟိုဟိုဟာပေါ့ပြောပိုင်ခွင့်ဆိုပိုင်ခွင့်ရှိတဲ့လူ legitimacy ပေါ့ဗျာ။တရားဝင်မှုမရှိတော့ဘူး။ तू ပေးဆက်ရမယ်ဟာလေ။အဲ့ဒါဆိုရင် NLD ကတမိုင်းမှာအကြီးမားဆုံးပြဿနာကြီးမြင်ဆန်ရလိမ့်မယ်။ဒါကြောင့်မလို့ဒါကိုလက်မခံဖို့ကျွန်တော်ခုရေပြောချင်တယ် NLD ကို။ NLD ကတာဝန်ပိုကြီးလာပြီ။ရွေးကောက်ပွဲကိုသူလိုချင်တဲ့ condition မရှိရင် NLD တဲကဟာလာထမင်းချက်တဲ့ရဲဘော်ကနေစပြီးဟိုဥက္ကဋ္ဌတိအောင်ဝင်လို့မရအောင်။တခြားနာမည်တွေတောင်းပြီးတော့လည်းဝင်လို့မရအောင်။ပြည်သူလူထုကသိနေတယ်ကြည်နေတယ်။အဲ့ဒါကိုသူကမဲမပေးနဲ့လို့ဒီရွေးကောက်ပွဲမှာမဲမပေးနဲ့လို့ပြောတဲ့ကိစ္စက
90 ရွေးကောက်ပွဲတုန်းကလည်းလူကပေးထားတဲ့မဲတွေကရှိနေသေးတယ်အဲ့ဒါနဲ့ဆက်ဆက်တဲ့လူဆက်ဆက်ပတ်သက်တဲ့ရွေးကောက်ပွဲရလာကြည့်လို့နားအဖအနေနဲ့တစ်ခုခုပြန်လုပ်ပေးရမယ် NDA လက်နဲ့ကြီးဖြစ်နေတယ်ကိုယ်လက်နဲ့ကြီးကိုမတုံးတော့ပဲစွန့်ပြစ်လိုက်လို့ဖြစ်သွားမယ်ရွေးကောက်ပွဲတောင်းဝင်လိုက်တာနဲ့ဒါပေမဲ့ တချို့ NDA ဘော်တွေကမိတ်ဆွေတွေကျွန်တော်တို့ကြားနေရတာဘယ်လောက်ထိသေးကြလဲမသိသေးဘူးဟဲ့လားတခြား NDA တော့မဝင်ဘူးတခြားနာမည်လေးနဲ့ဝင်မယ်အဲ့လိုလည်းမလုပ်ပါနဲ့နိုင်ငံရေးမှာဒါဟာမကောင်းပါဘူးရှင်းရှင်းလင်းလင်းပဲ NDA နေနဲ့လုံးဝမဝင်ဘူးဒါပဲကျွန်တော်ပြောတာကျွန်တော်တို့လူပေါင်းတင်နေတဲ့လွန်ခဲ့တဲ့နှစ်နှစ်ဆယ်တည်းကမဝင်ခဲ့ဘူးပြောခဲ့လို့ကျွန်တော်ဘေးရောက်သွားတယ်လို့ကျွန်တော်မခံစားအောင်လှုပ်ရှားမှုကြီးရောဒီဝင်လိုက်မှ ဒီမိုကရေစီရောက်သွားမယ်ဆိုတာလည်းပြင့်မလဲမပြင့်မလားအဲ့တော့ကျွန်တော်တို့ကဘာပြောနိုင်လဲဘာမှပြီးမှ change ဟဲ့လားဆင်းမှန်တဲ့ဒီမိုကရေစီပြုပြင်ပြောင်းလဲမှုတွေလုပ်ပါအဲ့ဒါပါလဲလူတွေရဲ့ဟဲ့လားလူအခွင့်အရေး bill of right တွေပေါ့ဗျာအခြေခံလူ့အခွင့်အရေးကို constitution ထဲမှာဆွဲပေးပါစီးပွားရေးမှာ equal opportunity လွတ်လပ်စွာလုပ်ပိုင်권တွေပေးပါအဲ့ဒီဟာတွေကိုမတတ်မှတ်ဖဲနဲ့ဘာမှပြတိုးတက်ပြောင်းလဲမှုမဖြစ်လာဘူးအခု constitution မှာဒါတွေကအမှမခံထားဘူး ဒီရုပ်ောက်ဘွဲမှာအမှမခံထားဘူးလည်းမို့ကျွန်တော်တို့ကစန့်ကျင်နေတာအဲ့ဒါဒီအမှမခံထားတာတဲ့ဗမာပြည်ဒုဗိကန္တရကဟဲ့လားဒီနေ့ကြီးမားတဲ့အဲ့လားလူမှုဟိုဟိုဟာကြီးခရိုက်ဆစ်ကြီးဟဲ့လားစီးပွားရေးခရိုက်ဆစ်ကြီးကိုရုံရင်ဆိုင်နေအကြက်တဲယူအဲ့ဒါကြီးကနားအဖဆစ်ဆိုးအောင်ဖြုတ်ချမယ်အဲ့ဒီအချိန်ကြီးကမကြတော့ဘူးလာတော့မယ်လို့ကျွန်တော်အနေနဲ့မြင်နေတယ်အဲ့လိုဖြစ်လာ